ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီFPNCCကတရုတ်အစိုးရနဲ့လက်တွဲပြီးကဏ္ဍအသီးတီးမှာပူးပေါင်းဆောင်ရွက်တွားမယ်လို့အခုလ16ရက်နေ့နဲ့16ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့FPNCCရဲ့လုပ်ငန်းစဉ်အစည်းအဝေးအပြီးထုတ်ပြန်ပြောဆိုလိုက်ပါတယ်။ FPNCCကကိုဗစ်ကပ်ရောဂါကာလအတောအတွင်းအခက်အခဲတွေကိုရင်ဆိုင်ကြောဖြတ်နိုင်အောင်ကြော်လွှားနိုင်အောင်နှောင်ကြိုးမဲ့အကူအညီတွေပေးခဲ့တဲ့တရုတ်အစိုးရကိုအထူးကျေးဇူးတင်တယ်လို့ဆိုပါတယ်။ကိုဗစ်ကပ်ရောဂါကာလအလိုမှာလည်းFPNCCကတရုတ်အစိုးရနဲ့ဆက်လက်လက်တွဲပြီးနေဆက်ဒေသတည်ငြိမ်ရေးကိုတုံ့ပြန်ဆောင်ရွက်ရင်းကျန်းမာရေးလူမှုရေးနဲ့လူဝင်မှုကုန်တွယ်ကူးတန်းတွားလာရေးအပိုင်
ဒီနေ့ကတော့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 
မျိုးတွေအနေနဲ့ဗမာပြည်မနဲ့အလုံးစုံငြိမ်းချမ်းရေးတည်ဆောက်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတရက်ကိုတည်ထောင်ကြရမယ်လို့ယူဆကြောင်းတဲ့ဒီယူဆချက်တွေကိုအကောင့်တဲ့ဖော်ဖို့နှီးမျိုးစုံရှိပေမဲ့နောက်ဆုံးမှာလူနည်းစုတိုင်းရင်းသားတွေရဲ့အင်အားနဲ့အစွမ်းအစာတွေကိုတအားကိုရမှာဖြစ်တယ်လို့ ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီFPNCCအဖွဲ့မှာတော့ကချင်လွတ်လပ်ရေးအဖွဲ့KIO ရှမ်းပြည်တိုးတက်ရေးပါတီSSPP မြန်မာနိုင်ငံအမန်တရားနှင့်မြတ်တမှုမျိုးသားပါတီMNDAA ရခိုင်အမျိုးသားအဖွဲ့ချုပ်UAA ပလောင်ပြည်နယ်လူမျိုးရေးတအူPSRFငြိမ်းချမ်းရေးဆွေးနွေးရေးနှင့်အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်NDAA နဲ့ဝါပီတွေးစည်းညီညွတ်ရေးပါတီUWSP တို့ပါဝင်တာဖြစ်ပါတယ်